မင်္ဂလာပါဒီနေ့မြန်မာ school house မှာတင်ပြမယ်သင်ခန်းစာကတော့ဒုတိယဒံမြန်မာဖတ်စာသင်ခန်းစာ1တရားလေ့ကျင့်ခန်းသင်ခန်းစာဖြစ်ပါတယ်ဒီနေ့သင်ခန်းစာမှာတရားလက္ခဏာတွဲ3ခုကိုလေ့လာပါမယ်ဒီတရားလက္ခဏာတွဲတွေကတော့ငတ်သက်ငတ်သက်အောက်ကမြေငတ်သက်ဝိစနှလုံးပေါက်ဆိုတဲ့တရားလက္ခဏာတွဲများဖြစ်ပါတယ်အခုပထမဆုံးငတ်သက်ဆိုတဲ့တရားကိုဘီအခရာများနဲ့ပူတွဲရေးသားပြီးတော့အတန်ထွက်ယူဆိုလေ့ကျင့်ပါမယ်ကငတ်သက်ကင်အကင်ခငတ်သက်ခင်မိခင်ဖခင်စငတ်သက်စင်ရေအိုစင်စငတ်သက်စင်ရငတ်သက်ရေခရရေငတ်သက်ချင်ဝငတ်သက်ဝေအတဲဝေသငတ်သက်သေစာသေအခုဆက်လက်ပြီးငတ်သက်အောက်ကမြေဆိုတဲ့တရားလက္ခဏာကိုဆက်လက်လေ့လာပါမယ်စငတ်သက်အောက်ကမြေစင်အစင်စင်ထငတ်သက်အောက်ကမြင့်ထင့်ထင့်တထင့်ထင့်အခုနောက်ဆုံးတရားလက္ခဏာဖြစ်တဲ့ငတ်သက်ဝိစနှလုံးပေါက်ဆိုတဲ့တရားကိုဆက်လက်လေ့လာပါမယ်ခငတ်သက်ဝိစနှလုံးပေါက်ခင်ဖြာခင်စငတ်သက်ဝိစနှလုံးပေါက်စင်လေကားစင်မရရငတ်သက်ဝိစနှလုံးပေါက်မြေး
Na hato ngatha visa nalong pao. Ne. Nen si pwe. Ka ya ye ngatha visa nalong pao. Chin. Ka yapin visa nalong pao chin. Chin. Tu nghe chin. Ka wa swe. Ngatha visa nalong pao. Kwen. Le kwen. Di ni tingan za go jishu a be de tata mi mi chang du chang da mya a long go Myanmar school house mi da su ga jesu mya ji de ma de.